The Bawaiian lesson, season one, it's so worry. Did you call it the Bawaiian lesson, a season model? Now, you're the Joji Suri, a jungle, then serve it on my wall. လုံးနဲ့ကြောက်ကြအတွက်မရှိမဖြစ်အာဟာရပိုတက်ဆီယမ်ဓာတ်တွေကအများပြားပါဝင်ပါတယ်။ဒါပြင်ပိုတက်ဆီယမ်ဓာတ်ဟာသွေးတိုးကျစေလို့နှလုံးနဲ့ဆက်ဆက်ရောဂါတွေဖြစ်မလာစေဖို့ကာကွယ်ပေးနိုင်တယ်။နှလုံးအားကောင်းစေတဲ့သက်လောက်ကောင်းပြီးအမောခတ်နိုင်ရည်စွမ်းရှိပါတယ်။၆ကပြောသည့်မှာကဓာတ်တိုးဆန့်ကျင်ပစ္စည်းတွေအများပြားပါဝင်ပါတယ်။ဟင်းသီးဟင်းရွက်နဲ့သတိဝလံတွေမှာကိုခန္ဓာအချို
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အစီအစဉ်ကတော့ဒီနေ့ပဲဖြစ်ပါတယ်။ဒီနေ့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 ကတော့ဒီနေ့ပဲဖြစ်ပါ
ဒီစာပို့ရှင်မန်းထားတဲ့အကိုရဲ့အနေနဲ့ငါပြောသေးကိုချင်းမကစားခင်တလုံးလောက်ဖြစ်ဖြစ်စပေးတာကပို့ပြီးကောင်းပါတယ်အခုတင်ဆက်ပေးခဲ့တာကတဘာဝအသေးနဲ့ဖြစ်တဲ့ငါပြောသေးရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားခဲ့တာပါပို့ပြပြသွားတဲ့အကြောင်းအရာတွေကိုတော့ဟယ်လိုဆရာဝန်ကနေပြီးတော့ကိုကောက်ဖို့ပြထားတာပဲဖြစ်ပါတယ်နောက်တစ်ခေါက်ရေတဘာဝလက်ဆောင်အစီအစဉ်ကနေဖေတ